ပြည်လင်္ကာနိုင်ငံစင်ကာပူနိုင်ငံမလေးရှားနိုင်ငံယူရီးယားနိုင်ငံများမှသာသနာပြုခရီးကြွချီတော်မူရာမှကျမ်းမာချမ်းသာစွာဖြင့်ပြန်လီကြွချီတော်မူလာပါသဖြင့်ဘုရားတပည့်တော်အပေါင်းဝမ်းမြောက်လှပါ၏ဗျာမေလ29ရက်မှဇူလိုင်လ23ရက်အထိရက်ပေါင်း56ရက်တိုင်တိုင်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးမိမိကျမ်းမာရေးကိုငဲ့ကွက်တော်မမူပဲကပတိုင်းသားပြည်သူအပေါင်းတန္တရာကြီးမှလွတ်မြောက်ရာလွတ်မြောက်ကြောင်းအတွက်ရည်ရွယ်မျှော်ကိုသနာတော်အဖြစ်သာသနာပြုခရီးကြွားရောက်တော်မူခဲ့သည်ကိုဘုရားတပည့်တော်များယနေ့နှစ်တောင်အားရခိလစွာဖြင့်မင်္ဂလာတုံလေးစိတ်မှစီးကြိုကတော့ကြပါသည်ဖုရားယေရှုတော်ရှင်ဆရာတော်ဘုရားကြီးသနာတော်အဖြစ်ဘုရားတပည့်တော်များအားခရီးရောက်မဆိုင်နှုတ်ခွန်းဆက်ဩဝါဒတော်မြပေးသနာတော်မူပါယံဘုရားတပည့်တော်များရောက်ထားတောင်းပန်အပ်ပါသည်ဖုရားပထမဦးစွာယေရှုတော်ရှင်ဆရာတော်ဘုရားကြီးအားလုံးသောတပည့်ယောဂီအပေါင်းကဩကာသဖြင့်ရှ िख ိုးကတော်ကြရန်ဖြစ်ပါသည်ဖုရားသီလဂုဏ်တမာရီဂုဏ်ပညာဂုဏ်ဝိမု ക്തി ဂုဏ်ဝိမု ക്തി ဉာဏရတနာဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသည့်ဖြစ်၍လူနာမြတ်မသတ္တဝါအပေါင်းတို့၏ပူဇော်ထူးကိုခံတော်မူလိုက်သောအရဟတဂုဏ်ဆရှိတော်ကိုပါသောဂုဏ်တော်တို့နှင့်ပြည့်စုံတော်မူသောခရယရဏသွာကာတတဂုဏ်ဆရှိတော်၆ပါးသောဂုဏ်တော်တို့နှင့်ပြည့်စုံတော်မူသောတရားယရဏသောပတိပါဏတာကုန်အစရှိသောကိုပါသောခွန်တော်တို့နှင့်ပြည့်စုံတော်မူသောသံဃာယရဏာတိဟုသောယရဏများသုံးပါးတို့ယူသည်များတို့လည်းဟောမို့၍ရှ िख ောပူဇော်ပူမြော်မှလည်းကတော်ကြသောမနာမကုသိုလ်ကံစေရနာတို့ယဆွမ်းအနုဘော်တို့ကြောင့်ဖေးရန်အတွေ့ဟုသည်များတို့မှအခါခါသိင်ခင်လို့ငြိမ်းချဝေးကွာကြ၍သက်ရှိခြင်းနာကင်းခြင်းချမ်းမာခြင်းချမ်းသာခြင်းအစရှိသောအလိုရှိအတောင်းနာသောလောကီလောကုထာကောင်းခြင်းချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပါစေ။ဒီကယောဂီတွေဆေပါသီလဆောက်တည်ကြတော့တင်းပုဂ္ဂိုလ်ရ၅ပါးသီလကိုသီလနဲ့ကိုအောင်ယူပြီးတို့ယုတ်ပဲဆောက်တည်ကြပါဆောက်တည်ပြီးသားပြည့်စုံပြီးသားတွေပဲ။ဟံဗန္တိဣတရဏေနသာပင်စသီလံချင်းကသမာနာကတံပောဒထသီလံသမာရိယာမိရှင်ဘုရားတိရောတိသရဏဂုံသုံးပါးနဲ့တကွာမဟာဘသီလကိုအင်္ဂါ၈ပါးရှိသောဥပ္ပသီလကိုဤဝေရရှိသည့်တိုင်သောတိပါ၏ရှင်ဘုရားဣဒံမေပုညံအာသဝခယဝဟံဟောတုသရဏဂုံသုံးပါးနှင့်တကွာမဟာဘသီလစေပါသီလကိုသောတိခြင်းသုံးရသောသီလကုသိုလ်စေရနာကျိုးဆို၍ဥမြော်ရောရသော
ဒီကောင်းမှုအပေါင်းသည်အာရောတရား၄ပါးတော့ဤကိုရာကိုညောင်းဖြစ်တော့ဉာဏ်ကိုညံနိဗ္ဗာန်ကိုရောက်ဆောင်ပါစေသတည်းဒီဒရဏေနဖရာယရဏတရားယရဏသံဃာယရဏဒီကုဝေသုံးပါးနဲ့သားတယ်ကွာ ပင်စသီလငါးပါးသီလကိုလည်းအထင်ကဘောဓထသီလငါးရှစ်ပါးရှိသောဥပ္ပသီလကိုလည်းကောင်းဒါရုက္ခန္တတော်မိမိရဲ့ရည်ရွယ်ချက်ရှိသည့်အတိုင်းမကျိုးပေါ့မကျိုးမကြရအောင်ကောင်းမွန်စွာထင်းထင်းဆောက်ရှောက်ရမာဒီနာမမေ့သောတတိတရားဖြင့်သံပါရေထပြည့်စုံအထောက်ကြကုန်ဘုန်းကြီးတို့ဒီကသာသနာပြုသွားတာနဲ့ကြားလာတဲ့အကြောင်းအတူတူပြောရမှာဒီကသွားတဲ့ကဂျူရီးယားမှာ မနေ့ပိုင်းရောက်ပြီးတော့နေဆုံးဟောမှာစားပြီးညနေပိုင်းကျမှဒီတင်သေးလေရင်များကညနေပိုင်းကျမှဒီကထွက်ပါလေ။ဒါပေမဲ့ညနေပိုင်းအဲဒီမှာညနေပိုင်းနာရီတော့ဘောင်းမှမီခွန်နာရီတော့လာခွန်နာရီတော့ဖြစ်ပါလိမ့်မယ်ဒီမှာထွက်ပါလေ။ပြင်သေးကြတော့နောက်တည့်ရမနေ့နောက်တည့်ရမနေ့ကျမှပြင်သေးရောက်ပြင်သေးကြတော့အဲဒီလေရင်ကဆင်းပြီးတော့နောက်ဆက်လေရင်စောင့်နေရတယ်။ဘာကြောင့်လို့ဆိုရင် လာမှာတနေ့ရမှာဒီနေ့ဆင်းပြီးတော့နေရင်လည်းနေရင်ကသူနည်းနည်းပါးပါးပြည့်ပြင်းရတယ်ဆိုတာပဲအဲဒီမှာနှစ်နာရီလောက်လားသုံးနာရီလောက်လားကြာပါတယ်အဲ့ဒါနဲ့မူလကအဲ့ဒီလေနဲ့ရောက်ဆက်ပြီးတော့ထွက်ဖို့စီးဖို့လေများကမရှိဘူးသူကထွက်သွားပြီဒါနဲ့နောက်ထပ်လေများစောင့်နေရတယ်တနာရီလောက်စောင့်အဲ့ဒီကနေပြီးသွားတော့တနာရီလောက်တော့ကြာပါတယ်ဒီပမာဏနာရီကတော့တနာရီ 2 ထားတယ်သူကခုနေခါကလာသူက10နာရီ10နာရီ မူလက 10နာရီလာပေါ့ 17နာရီ ဖြစ်နေတာပေါ့လေ 17နာရီလောက်မှာဟိုပါအဲဟိုကလာပြီးတော့ဟောက်စ်ဖို့ဌာနမြတ်စွာဘုရားလာပြီးတော့ကျူဆိုးနေပါတယ်သူတို့ကလည်းတနာရီလောက်သွားတော့အဲဒီကြောင့်သူတို့ကမ္မဋ္ဌာန်းရောက်အဲဒီမှာနေသောစားရသူတို့ တို့ရတဲ့နိုင်နေဆိုဆက်နာရရှိနေပါသေးတယ်ဒါပေမဲ့လို့ဟိုဒီတော့မုန်းတော့မလွဲသေးပါဘူးမလွဲတာကသူတို့နိုင်နေတဲ့တနာကြီးကျော်မှပါဘာလို့နိုင်ရတဲ့နိုင်စောပြီးတော့တိုးထွက်တာဟုတ်ကဲ့ဆက်တနာကြီးပါပဲဆက်တနာကြီးရောက်တာပါဒါမျိုးသူတို့ဆက်နာရရှိနေအဲဒီမှာရောက်ပြီးတော့ဒီ29ရက်ရောက်30ရက်ရောက်ပြီးတော့30တရက်နာပါအဲ30နေ့နေကြမှာကမ္မဋ္ဌာန်းဌာနစပြီးတော့ဖွင့်ရတယ် ပထမတစ်ကြိမ်ကမ္မဋ္ဌာန်းဌာနဖွင့်တော့ပရိသတ်သိမ့်မများသေးပါဘူးသူ20ကျော်လောက်ပဲရှိပါတယ်တရားထုတ်တဲ့ဘုရားဦးဇေနကလည်း30လည်းပူပြီးလက်မခံပါနဲ့တူတယ်ပြောတယ်ယောဂီတွေအများကြီးတောင်းလေးနေပါဘူးဘုရားပုဂ္ဂိုလ်တွေပြောတာအင်္ဂလိပ်လိုပြောတာမှာစကားနဲ့ဆိုင်တော့နေလို့ပဲအင်္ဂလိပ်လိုပြောတာနည်းနည်းတောင်းလေးအဲပထမကျင်းကနှစ်ဆယ်လောက်ပဲရှိပါတယ်ဘုညိကလည်းပဲ မနေ့ကလိုပဲပြဘာသာသနာပြုတရားအင်္ဂလိပ်လိုဖတ်ပြီးတော့ဟောပါတယ်ပထမတစ်ချိန်ပြီးတော့ဒုတိယတစ်ချိန်ကျတော့နောက်ထပ်ယောဂီတွေလည်းတွေ့လာတာနဲ့အရင်ကပထမတစ်ချိန်ကယောဂီတွေကလည်းတချို့ကမပြောင်းပါဘူးဆက်ပြီးအားထုတ်အဲဒါနဲ့30လောက်ရှိပါတယ်နောက်တစ်ချိန်ကျတော့အဲဒီမှာဂျွန်လာကုန်ပြီးတဲ့နောက်ဂျူလိုင်လာတဲ့မှာဒီမှာပြန်လာတာမယ်ဒီဂျွန်လာတဲ့မှာပဲ တရက်ကတော့ဥရိဝရဓမ္မဌာနပါမင်္ဂပါမင်္ဂကျောင်းတရက်တော့တရားတော်ပြီးတော့အိယာပါတယ်တရားအင်းငယ်ဟောသုံးရက်လောက်ကတော့လန္တာမှာသွားပြီးတော့တဲပြီးတော့ခုနေရာဒီနေရာလေးတွေသွားပါတယ်သွားတဲ့နေရာလေးတွေသွားတရက်ကတော့တနေရာကနေပြီးဆွမ်းသပ်ပြီးတော့သွားတော့ဝေးပါတယ်အဲဒီကျောင်းရဲ့ဝါဒီမှာတင့်တော်တဲ့တရားတွေဟောရတယ်အဲဒီကျောင်းရဲ့ဝါဌာနတွေကတော့များသောဖြင့်တော့ ပမာရီပဲများပါတယ်။ပမင်္ဂမာတော့နည်းနည်းတည့်ပုဂ္ဂိုလ်ကများများဖြစ်နေလို့အဲဒီမှာတော့ဘုန်းကြီးတို့ဘုန်းကြီးကပမာလို့ဟောပြီးဘာသာပြန်ပြီးတော့ဟောရပါတယ်။ပရိသတ်ကတော့များတယ်ဆိုရင်လည်းတော်ရုံမှာပဲအဲ့လိုကြီးတော့မများပါဘူးသူက။များတဲ့အခါကလာမှာမှလင်္ကာ10လောက်60လောက်ရှိတာပဲသိမ့်မများပါဘူး။အဲဒီကနေပြီးဂျွန်လကုန်ပြီးတဲ့နောက်ဇူလိုင်လ၄ရက်မှာအင်္ဂလန်ကနေပြီးတော့ပြန်ရ
July la leher kan ni bila tu July la naya ni mana mah ribu jauh pas ribu mah anu borak jadi dah mah nanya ni mah iya nanya nanya jauh nanya nanya jauh nanya ni mah dia dia hobi ya tu season ha dia nak beli tadi tu mian ujian mana ni anu borak jadi dah mah punya dia jauh pula. Tiada hobi pada, tapi memang miao perluan jenir. Aku rasa kita di miao, tujuh mai mana kajinya, tujuh mai mana tiri mai mana tu bola rosim, tujuh mai mana kajinya mana. Tujuh mai mana macam ni, dia dia memang miao juga tu ada. Awak siapa? Dia itu dia, dia dia kan dia itu dia, kau ni, ni mah. Baru dia ni berkhawa pada, kau miao bermalu ha, bawa tu bihu lo, bihu baru ni, sama khawa. Area biru, tuan tuan itu ni ada juga, bawa ni nurada, nuradam juga lah. Brahma dihu madadana digazara di sautara, seriori siwa, seriornasu wa, nazarfiya datori, kami dah nanti siapa, Brahma hukarong asyukrim siwa, kami nanti siapa. เออแต่ถ้าเราเรียนมีอาชีพถ้าเป็นอาชีพสื่อโดยที่เราตัวเราเดินหน้าไปเราพูดยังไงเราจะหาเจ้าพูนี่ได้ปะเออพูดยังไงบาร์เรปกุลีเราเอาอยู่เอาเงินกว่าเรื่องมาเราพูดยังไงก็สิ่งพูดยังไงสิ่งไม่พูดยังไงสิ่งอื่นเราไม่พูดยังไงเรื่องมาเราที่เราไม่เคยเอาไปสื่อโดยที่พูดยังไงก็เราเอาไปเราบ่อย บ่อยนิยมเป็นสุดาเลยอันนี้อินเดียปัตมาบ่อยนิยมเป็นการเนบิโรปวัตหะเลยนิยมเป็นมาเลยตัวอู่นิยมเป็นอะไรบ้างเนี่ยอ๋ออดีตเสียเนบิชิตามหูปัตมานิยมเป็นอะไรกันเนบิโรปวัตหะเลยนิยมเป็นมาปัตมาบ่อยนิยมเป็นอะไรตัวอู่นิยมเป็นอะไรอดีตนิยมเป็นอะไรเอ็มดาฮาวนิวาบีฮามาเลยเว้ย ที่เจริญเราไม่ใช่ว่าแต่เมื่อเราพูดถึงเอว่าเจ้าไม่ใช่เป็นที่นี่นะเจ้าจะพูดกับเรามาไม่ได้อายุเจ้าก็หนาบ่เลยเพื่อว่าวันนี้มาเอริกาพูดถึงบริเวณนี้แล้วตัวสีว่าอะไรที่เรียกว่าผู้มีกระดูกเยาว์มาเลยเอริกาจะได้การการนี้มาแต่เนี่ยการนี้มาเราโอทานาดิทานาลิเดนทานาต้องทานาลาบเลยที่จะหัวเยาว์มาเลยเอริมาเลยไปต่อ ตัวฐานะฐานะอะไรก็ตีมันยาวตัวฐานะอะไรก็ตัวมันยาวอะไรมาตัวมันทำยากเนี่ยพวกกูพวกเราเขาไม่เป็นเพี้ยนเลยว่าอุตส่าห์ได้อุตส่าห์ได้ตัวตีเลยอุตส่าห์ได้เฮ้ยเฮ้ยตัวฐานะตัวอะไรเองเลยตัวกองทัพเองเลยตัวกองหัวเนี่ยตัวไหนตัวพอดีเนี่ยฐานะกู คนฐานะสิเดียวสู้อะไรด้วยไอ้ฐานะมาด้วยที่แต่เราไม่เอาไว้ด้วยไอ้เรื่องมาเรื่องเดียร์เราตัวจุกบ่เลยเฮ้ยน่าเลยว่าคนยาเลยที่นี่ยาเลยในไล่พี่เราเป็นเราเรื่องยาเลยที่ตัวเนี่ยที่นี่ยาที่บ่เลยฮัลโหลไปทำมาการดูว่าเนี่ยยาเลยที่นี่ยาเลยชาวเนี่ยสิมาบ่เลยบ่เลยสิเนี่ยสิเอ๋บ่เลยจากคนยาเราเนี่ยมาเลยไอ้เรื่องนี้ ไอ้ดิเสียแล้วที่เรนเน่มาด้วยเรียนมาสิลเลยกันเนี่ยวิทย์ว่าเราหัวมาเส้นเนี่ยเนี่ยว่าเรียนมาสิไอ้เรื่องเดียวว่าเรื่องเนี่ยมาที่เป็นฐานะที่เราเรียนมาว่าเดียนาเรื่องปกติจะท่องมาก็จะท่องจะท่องเราต้องเราเรื่องสิ่งเดียวกันเนี่ยผู้สิ่งละผู้ยี่เรื่องตัวอีกคนละสิ่งก็เลยได้ผู้สิ่งละเรื่องคนละเราเราสิ่งละไม่ได้ผู้สิ่งละเรื่องเดียวว่าเราเรื่องตัวอยู่ในมาว่าได้สิ่งไม่พอ ผู้ใดสิเดียผู้ใดรู้มาดีกว่าเดียวรู้มาด้วยยานาบริตาดีอืมดีอะไรกันนะเขาวิโหดยานาบริตาก็ได้ไม่เหมือนยาวออกมาโอ้โหไม่รู้สิดีอะไรกันนะยาดูยาดูอ๋อแล้วชาวบ้านสิเนี่ยดูแล้วยานาที่ก็ตัวเรามาอาจจะเราก็มันยาวขึ้นนะเนี่ยที่ก็ตัวเรามาเราโอ้ตอนนี้ยามาเราตัวเราเนี่ยน่าสีว่าเราดูมาเลยไม่รู้ป่าโยงนั่งดีกว่าดีสาวมาดูแล้วน่าสีว่า
Aguda niara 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 ทาวจอนทาวเยอะสิเอาซ้อมเป็นเนี่ยก็อ่ะถ้าเนี่ยก็คือเปล่าตรงๆเนาะสิเลยเปล่าอกุญญาญาญีไปตัวเอ้อนี่มาเตียเป็นเตียนฮ้อพี่แล้วเฉิงก็แล้วตลอดเลยเฉิงกุญก็ญาสิ้นน่ะอีแล้วสิก็ไปสมัยสิ้นน่ะอีแล้วเนี่ยดีกว่าเลยเนี่ยก็เปลี่ยนพี่แล้วถั่วได้คํามาก้ากูไปอ่ะเนี่ยพี่แล้วตัวอ่ะเนี่ยพี่แล้ว ตัวที่ว่ากระโดดทุ่งนั่นแหละที่เสียพ่อยินาก้าจูบีโร่สิขวัญจะกระโดดจะไปทุ่งนั่นสิได้บ่ตอนนี้ก็ได้ก้าสิ่งอะไรก็เบี้ยอะไรก็ได้ส่องส่องบีโร่ตัวกระโดดนี่จะทำเนี่ยนายเวลาจะได้ไหมมันว่าอย่างกองกงมันว่าอย่างนี้เนี่ยก็ว่าช่วยอยู่นี่ชี้นี่ตัวกงก็ได้ก็ได้ตอนนี้ก็ได้ตอนนั้นเราเบิกก็ปฏิบัติตอนนั้นเราเบิกก็ เลี้ยงอยู่ได้อาจารย์พี่ๆคนนี้เราวางยาวาบาร์เลยวิโอมาปฏิบัติตอนนั้นเราก็ตัวเจ็บไปตัวหันจ้าได้ตัวท่านอะไรตัวเราเนี่ยดูว่าสีอะไรเอ็ดเนี่ยสีเดียร์เอ็ดกูนู้นมาตัวนี้มาถูเดียร์เรียลเราไปพูดยิ้มตัวเก็บไปไอ้ดีว่าลากันนี่เส้นเนี่ยมาแล้วเส้นเดียร์เนี่ยบ่เนี่ยเอ็งเลยเส้นเดียร์มาที่ก็อุดมดระยาวระ มีอยู่นี่เว้ยตัววันนี้มีแล้วมีแล้วผมมาได้ยังมาเว้ยเดี๋ยวนะมีแล้วตัววันนี้ตัวเรียวละเดี๋ยวเดี๋ยวพอเราไปเลยเดี๋ยวเขาสาวคนนี้ไปเดี๋ยวไปเจ้าหน้าที่เลยเดี๋ยวสาวเลยเลยป้าไปเดี๋ยวสาวเลยเดี๋ยวเดี๋ยวไปเดี๋ยวไปเอ็ดมาแล้วไปเดี๋ยวไปวันนี้เนี่ยสิ่งนี้เนี่ยไปวันนี้จะมาเอ้ยเส้นเนี่ยเนี่ยจะมา เส้นเนี่ยเนี่ยจะมาเรียนในปีเราเรียนเนี่ยเนี่ยเส้นอาบูลาเส้นอาบูตัวอะไรเสียจะมองว่าวิวันเนี่ยปีเราปีนั้นก็เส้นอาบูมีสิเรียนยามสิ่งตัวเราถ้าเราปีนั้นก็ตัวเราถ้ายังงามไหมบางอย่างตัวเราเอ็ดีก็เป็นอะไรสิเดียวพูดยังว่าปูปีกูสิ โบเดนนั่นแหละมาโบเดนนั่นแหละไปรู้ชีเนสิเดรสุดาเลยก็ตัวนี้นั่นเองที่ยังเข้ามาแบบสบายเลยไอ้ที่ปีนั้นตัวอย่างสีเส้นเนี่ยเส้นอาบูร์ที่วันนี้ปีเราเรียนมาได้ยังสิเราเอ็ดมาเส้นอาบูมาเส้นเส้นอาบูจะรอเลยตัวมารีตัวนี้มาสิได้เลยก็ตัวเป็นอะไรที่จะมาเลยตัวเป็นดูสายจะมาเอ้ยเอ้ย ไอ้เจ้าเด็กก็กระลาพุ่งยาปัจจุบันเรื่องอะไรที่มาตุ้งยาไปนี่ไหมเนาะโดนยูนิวส์เลยเด็กมาตัวดูแลไปส่งไปยาวเนาะเลี้ยเที่ยวนี่ว่าเลี้ยวซาเนี่ยเลี้ยเลี้ยเนี่ยนี่เกี่ยวอะไรไอ้ที่โดนยูนิวส์เลยเด็กมาเนี่ยตอนนี้มีอะไรเด็กมาดูตัวนี้เอาไปพุ่งยี่ด้วย คนนี้เราดูไปเลยจะมีดูไปเลยมั้งบ่สิงคโปร์นี่พี่เราจูเลียยองเลี้ยมยันเล็กมาดีไปเลยเราดูว่าจูบีเราสุดเลยที่เราไปดูว่าดูว่าจะรู้สึกว่าคนนี้อาศัยมาเนาะไอ้ที่คิดเห็นเนาะเลี้ยมยันสิ่งที่เราไม่สิ่งที่เราเลยไม่ดีกูตัวจริงเนี่ยสิ่งที่มาเลยสิ่งแม่ก้าเนี่ยตัวเราเนี่ยตัวยามาจะท่านเนี่ยตัวเราเนี่ยตัวยามาเนี่ยเลี้ยมยันสิ่งเนี่ยเลี้ยมยันเนี่ยตัวยามา ตัวเองเลยสู้ๆไปสู้ๆท่าเดียวกันมาดีสู้ๆท่าเดียวเจ๊ๆกันเนี่ยไปเรียนเรื่องมาอยู่เพื่อความเมื่อไรพุ่งยาตัวเส้นหน้าท่าไปไอ้ที่เรื่องมาเนี่ยตัวเส้นหน้าได้ก้าวหน้าออกมาตัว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 ว่าพุ่งยาไม่ได้ดูมั้งตัวเส้นหน้าบัวเนี่ยพี่ปีน่าที่ประมาณสี่เส้นหน้าเด็กกูปีน่าเนี่ยพี่จูเลียที่ สิ่งอะไรก็เอ้าสิ่งอะไรก็เนี่ยบีบีนังอันนี้เนี่ยนี่เด็กๆพี่เราจีมีจ้าวบีนังอันนี้พี่ยูเรียก็จีตัวจ้าวแล้วเป็นแล้วไอ้ที่โดนโดนยูยูก็ตัวจ้าวข้ามพี่เราตัวเนี่ยนี่รู้นี่มีจีจ้าวเลยสวยพี่เราตัวสิ่งอะไรบุ้งวยเนี่ยชาวยาจะจ้าวเลยแม่พูดยูตรงวยด้วยสิ่งอะไรบุ้งวยเนี่ยชาวสิ่งอะไรบุ้งวยเนี่ย ถ้าบูดอลามวยะประมาณวยนั่นเองตัวมวยดอลามวยที่คู่มาวย
ตรงจัดได้แล้วตรงจัดจ้ะเลยสู้ว่าเลยอะไรที่เราสิรณากรรมเนี่ยเราลุจัดได้เนี่ยทีนี้เราได้ที่เราลุจัดได้เนี่ยเสียเพียงเราได้ที่เราลุจัดได้เนี่ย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 เราได้ที่
ဟိုမှာကာနဝရမှာလူခဲ့တာများပါတယ်ဒီပြင်းကြောင်းနေလည်းပဲထိုက်ပြရတော့ကတော်တော်များများပဲလူခဲ့ရပါတယ်ကွာတို့လူစီရလူခဲ့ဥစားရအဲဒီကစင်ကာပူမှာရှိနေတော့မယ်ကွာလာလမ်ပူကနေပြီးတော့တို့စီလည်းပဲကြွားပါအောင်ဆိုပြီးတော့ဓမ္မတယောက်ကနေပြီးတော့ပင့်တယ်အဲဒါလူတယ်လီဖုန်းနဲ့ပြောပြီးတော့ပင့်တယ်ကွာလာလမ်ပူလည်းပဲတညတော့တရက်လောက်တော့ဝင်မှပဲဆိုပြီးတော့သွားတယ်အဲဒီမှာလည်းကိုရောက်တော့နေရနေပါအောင်ဆိုရင်နေရအဲတို့စီကတော့ဗမာတော့တော်တော်များများရှိပါတယ်ဆိုတော့တော်ရတရားမဟုတ်ဟိုအဲဒီမျိုးဌာနတွေကိုသိမလားနဲ့ကြပါဦးနည်းနည်းပါးပါးပဲလာနိုင်ပြည်နာတော့ကတော့အဲစင်ကာပူတော့ကတော့တရားနာဒီသုံးသုံးညတရားတွေလာပြီးတော့နာကြတရားရှုမှတ်တဲ့တရားတွေဟိုမှာအကြောင်းကဒီဟိုဘုန်းကြီးရှိပါဒီဘုန်းကြီးကဒီမှာတရားအထုတ်တော်ဘူးသားပဲလေဒီမှာ၆လာတယ်နေသွားတယ်ပြောတယ်ဥဒ္ဓဇာရတဲ့ဥဒ္ဓဇာရတဲ့ဆုံးမဩဝါဒတွေနာလိုက်လိုက်နာပြီးအထုတ်ခဲ့တယ်လို့ပြောပါတယ်တရားစင်ကာပူကသူလည်းပဲအဲဒီကမ္မထာတရားတွေပါလေဟောပြီးနေတာပါပဲအဲဒါအဲဒီမှာသုံးညတရားဟောရပရိသတ်အရိယအလွန်များတော့မများပါဘူးတော်ရုံမှာပဲဟိုမှာတော့80လောက်တော့ရှိပါတယ်အဲ့ဒါလည်းဝိပဿနာတရားအတူချုပ်နားလဲအောင်လို့ပြုလို့ခေါ်ရသဘောကျကြပါလားခေါ်လာလာမူကြတော့ဟိုကဟိုဘာသာကြီးကမွတ်စလင်ဘာသာကြီးကတရားဟောရအစင်မပြေပါဘူးကတရားဟောရအစင်မပြေဘူးဒါကြောင့်အတော်သင့်ပါပဲဩဝါဒတရားလေးနည်းနည်းပါပါတော့ပြောခေါ်ပြီးတော့ပြီးပါတယ်ပြည်နာကြတော့လေဒီတိုင်းပဲတရားဟောဖို့ရတော့အဆင်မပြေပါဘူးပြည်နာမှလည်းပြည်နာမှလည်းနှစ်ညအဲဒီမှာတော့သူအစိုးရနိုင်ငံသားဘုန်းကြီးပါလေလားတရားဟောတာကတော့အလိုမရှိဘူးမဟောရဘူးလို့သူကတားမြစ်ထားတာရှိပုံမှာတရားပြနေတဲ့ဘုန်းကြီးတော်မှသူတို့ကပြန်ပြီးထုတ်ပြစားရှိတယ်အဲဒါယူရယာဘုန်းကြီးပါပဲယူရယာဘုန်းကြီးကျောင်းဘုန်းကြီးလည်းရောက်ခဲ့ပါတယ်ဒီမှာအဲဒီမှာတရားထုတ်ထားတရားထုတ်ထားတဲ့ယောဂီလည်းရှိပါတယ်ဥပါဒဘာစီမှာတရားထုတ်ပြီးတဲ့ဘုန်းကြီးပါပဲဒီမှာသူတရားပြနေတာအဲဒါသူ့ကိုယူရယာမနေဘူးရအဲယူရယာယူရယာမဟုတ်ဘူးလေပြည်နာကမနေဘူးရသူ့ကိုလည်းထုတ်ထားတယ်လို့ပြောတယ်အဲဒီရောက်တဲ့ခါလဲဘုန်းကြီးကတရားဟောဝေရအစင်မပြေတာနဲ့သူတို့ပြောရတယ်တရားဟောလို့အစင်မပြေတရားဟောဝေရမသိတော့ဘူးဆိုတော့တရားတော့မဟုတ်ဘူးအဲတရားဓမ္မတွေမိမိတို့ပြီးကျင်တာရှိရင်တော့မေးလို့ရှိရင်တော့ဘုန်းကြီးတို့ကဖြေမယ်အမေးဖြေကတော့တရားဟောတာနဲ့မဆိုင်ဘူးဆိုပြီးတော့သူတို့မေးခိုင်းရတယ်တရားတယောက်ကမေးတယ်ဝိပဿနာတရားဆိုတာဘယ်လိုရှုရပါလဲဆိုပြီးတော့မေးတော့မေးတော့ဘုန်းကြီးကဝိပဿနာရှုဖို့နေတော်တော်ဆုံးဆုံးလေးနေမပြောရပါလေသူကတတော်ဟန်ကြပါလေတရားဟောတာနဲ့သိတော်မထူးအောင်သူကနောက်သူအဲ့ဒီဝိပဿနာရှုဖို့တတော်ကြာကြာလေးပြောပြီးသိတော်မကြပါဘူးအဲဒါတော့ရှိမှာပေါ့မိနစ်20လောက်ရှိမှာနိုင်ဝယ်လောက်ရှိမလားမသိပါဘူးအဲ့ဒါပြီးတဲ့အခါကလာကြတော့ပြန်ပုဂ္ဂိုလ်လည်းမေးရင်မေးနိုင်တယ်ဆိုတော့တက္ကမနှစ်ယောက်တယောက်ပြီးတယောက်လာပြီးတော့မေးရသူကလည်းပဲဖြေရပါတယ်။ဒါကြတော့တန်နိုင်တင့်တော်တဲ့မြောက်မှာသာသနာပြုပါတယ်။ဟိုရင်ဘီနာမတဲ့ရဌာနကတော့ဗမာဘုန်းကြီးကျောင်းမှာပဲ။အရင်ကဥပညာဝန်သားဆိုတာဒီမှာနေကြတာ။အခုတော့သူကအမေရိကန်ရောက်နေသူရှင်းနေရှိတယ်ရှင်းနေရှိတော့ဝေ
ကျင်းနေပြီးတော့တရားတော်အဲ့ဒါသူကအမေရိကန်ရောက်နေပညာဝန်သားဘုမာဖူးဘမာဖူးကြီးရောက်လာရှိပါတယ်ဥတုံတရားသူကမြောင်ရပါပဲဦးထေရဝန်သားနဲ့သူကယင်းနေနေမနာသိပါတယ်အဲ့ဒီဖုန်ကြီးအဲ့ဒီဖုန်ကြီးကြောက်မှာတရားတော်အဲ့ဒီမှာလည်းပဲတရားဟောဝေရမသိတော်လို့ ဘာမလာရှင်းနေကဘာရှင်းနေရကြောက်တာရှင်းနေညဘာမမောရံပြောကိုယ့်ရဲ့နေညကိုယ့်ရဲ့နေညလည်းပဲဟောပြောဝေရစီစဉ်ရှိတဲ့မောရပါပြီးတော့သူထာနာမှာအဲဒီဓမ္မယုံကလည်းဖြတ်တယ်ဓမ္မယုံဖြတ်ပြီးတော့ဓမ္မယုံကိုအသစ်ဆောက်ဖို့ဓမ္မယုံအသစ်ဆောက်ဖို့အဲဒီအစီအစဉ်လုပ်ခနေ့ဘုန်းကြီးတို့ မပြန်ငယ်လေးတွေမှာအဲ့ဒီအချိန်သူတို့စောစောကတည်းကပညာချဖို့ပုံမြင်ချဖို့သူတို့အစီအစဉ်လုပ်ထားတာနဲ့ဘုန်းကြီးတို့လည်းအဲ့ဒီကပုံမြင်ချပြီးမှပဲလာခဲ့ပါတယ်အဲဒီမှာအဆောက်တော်တော်ကောင်းကောင်းလေးပါပဲဆောက်လို့လည်းအဆောက်ကြီးတစ်ခုကလည်းသူတို့ဆောက်နေပါတယ်အဲဒါကတော့ယောဂီပုဂ္ဂိုလ်တွေနေဖို့အဆောက်ကြီးနှစ်ထပ်ဆောက်ကြီးတော်တော်ကြီးပါတယ်50လောက်ကုန်မယ်လို့ပြောပါတယ်မှန် ဘုရားမွေနဲ့တန်းနေစေဘုမာမွေနဲ့ဆိုရင်လည်းသိမနေတော့50ဆိုတော့သူတို့များတယ်တော်သားပဲလို့သူတို့ထူတာပဲပုဂ္ဂိုလ်တွေရှိတယ်သို့တော်လည်းပဲဂျူရီယာမှာတော့တရားဟောတဲ့ခါကာလမှာကျမ်းနာပရိသတ်ကတော့အဲ့ဒီယောဂီပုဂ္ဂိုလ်လေးတော့ဘုမာရှိတဲ့ပုဂ္ဂိုလ်တော့ပဲတခြားပုဂ္ဂိုလ်ကသိမပါဘူးနည်းနည်းပါးပါးတော့မများတော့ပါဘူးအဲမင်းညာအဲ့ဒီမှာတရားဟောရပါတယ်ဟိုတနေ့ရမှာတော့ဒီကပြန်သွားတဲ
ောင်းတာမယ်လေလည်းပြုံးလဲဆုံးမင်းအဲဒီကြောင့်မှနေဆုံးပင်လို့သွားပြည်နေဆုံးစားတယ်နေဆုံးစားပြီးတော့သူကအဲဒီမှာဘောရတရားဟောပါအောင်ဆိုလို့အဲတရားအတူတူဟောပါတယ်တရားဘုမားလို့ဟောအဲဒီလိုဒီလိုဒီလိုဘာသာပြန်ပေးမဲ့ပုဂ္ဂိုလ်ရှင်ဒီလိုဘာသာပြန်အဲဒီလိုဟောခဲ့ရပါတယ်အဲဒါဘုန်းကြီးတို့သာသနာပြုခဲ့တဲ့အစီအစဉ်ဟာကွာအတူတူပါပဲတရားဟောတာကတော့ဟောရရှိတဲ့ခါကာလမှာအဲဝိပဿနာရှုဖို့ရှုနည်းလေးနားလည်အောင်လို့ဟောရပါတယ်အမေဖြည့်ရှိတဲ့ခါလည်းပဲသူတို့မေးတာတွေဖြည့်ရမင်းညာကလည်းပဲဘုံမလည်းနိုင်ငံခြားကယောဂီရရှိတော့မျိုးသမီးမျိုးသားတွေမျိုးသမီးတွေများပါတယ်သူတို့ကမေးလို့အမေလေးတွေလည်းဖြည့်ရပါတယ်အခုလိုနိုင်ငံခြားတွေမှာသာသနာ့တရားတွေဟောပြီးတော့သာသနာ့တရားတွေနားလို့တရားတွေအားထုတ်နေကြတာမှန်တာအားရစရာကောင်းပါတယ်ဒီလိုဟောပြောမဲ့ပုဂ္ဂိုလ်မရှိလို့ရှိရင်ဥဌာဏတွေမှာဗုဒ္ဓဘာသာတရားကောင်းနားမလည်ကြဘူးတချို့နေရာတွေမှာဗုဒ္ဓဘာသာဆိုရင်လည်းထေရဝါဒဗုဒ္ဓဘာသာမျိုးမဟုတ်ဘဲနဲ့ဇင်ဂိုင်းရောဝါဒတော်တွေရှိတာပေါ့လေအဲ့ဒါတွေနဲ့ပဲသူတို့တရားအမှန်လောက်ပြီးတော့သူတို့လိုက်နာနေကြတယ်ဆင်္ဃပူတုံးကဆိုလို့ရှိရင်ပထမရောက်ခါသာညအဲတေယဘုန်းကြီးကျောင်းမှာပဲတေယဘုန်းကြီးကျောင်းမှာဒီမှာရင်ကလာတဲ့ဦးကြီးရှာဟိုဂျာတိကြီးကသူအစီအစဉ်လုပ်ထားလို့အဲဒီကျောင်းမှာပဲညရတယ်အဲဒီမှာသူတို့ဒီလားရှင်တက္ကမတွေနဲ့တူပါရဲ့သူကဖရာရှိမှလို့ဖရာပူဇော်ကြတာနဲ့တူပါရဲ့ဘာတွေရွတ်ဆိုနေမသိပါဘူးသချင်းဆိုတယ်လို့ပါဆိုပြီးတော့ဟိုအတမီရဲ့ဥစ္စာတွေခောက်ပြီးတော့တော့ရောက်နေခောက်ပြီးတော့လုံးလုံးဥစ္စာဒါသူတို့ကဒါကုလို့ထူးလို့သူတို့ယူပြီးတော့လုံးတာအင်းဒါထီရဝါဒဖရာဟောတဲ့ဘုရားဝါဒနဲ့တော့သိမကြိုက်ဘူးအဲ့ဒါတွေတွေ့ရပါတယ်အဲ့ဒီတော့အခုဗမာပြည်မှာတော့ထေရဝါဒဗုဒ္ဓဘာသာဘုရားဟောတော်မူတဲ့အတိုင်းသံဃာနာတင်ထားတဲ့အတိုင်းပထမသံဃာနာတင်ဒုတိယသံဃာနာတင်တတိယသံဃာနာတင်သရုပ်တသံဃာနာတင်ထားတဲ့အတိုင်းအခုဆိုတော့ပင်စမရစထားတဲ့ဗမာပြည်မှာတင်ထားတဲ့အတိုင်းတရားမှန်တွေကိုကြားနာရကျင့်အားထုတ်ကြရတယ်အမှန်တရားဝမ်းမြောက်စရာကောင်းပါရဲ့ဗမာပြည်မှာတရားအထုတ်ကြတယ်အခုဒီမှာ
ဒီသာသနာရေးတာမှာဆိုရင်တရားထူးတဲ့ပုဂ္ဂိုလ်တွေများတယ်။ဒါတွေတရားတွေကြားကြတာကခြေဥစားတာအထုကြ။အမှန်တရားကောင်းပါတယ်။ဒါကြောင့်ဒီမှာလည်းပဲတရားကိုထူးလို့လာပြီးခွန်ကြီးတို့သွားတဲ့အခါလဲဘုရားသာသနာတော့ကအဖို့ကခေါင်းဆောင်ပြီးဒီကလာအားပေးကြ။ညာလာတဲ့ခါကလာလည်းပဲအထူးအလေးမြတ်ပြုပြီးတော့ကျူဆိုကြ။ပူဇော်ကြ။ပြုလုပ်ကြ။ သာသနာတော်ကိုအားပေးတဲ့အနေပါပဲ။အဲဒါပေမဲ့အရေးကြီးတာကတော့မြတ်စွာဘုရားဟောကြားတော်မူတဲ့အတိုင်းဘုန်းကြီးတို့ကဟောကြားတဲ့ဝိပဿနာလုပ်ငန်းစဉ်တွေရှိပါတယ်။အဲဒီလုပ်ငန်းစဉ်တွေအရရှုမှတ်ပွားများဖို့ရတာကတော့ပို့ပြီးတော့အရေးကြီးပါတယ်။အဲဒါကမိမိတို့မှလည်းပဲရှုနိုင်တဲ့များရှုတိုင်းရှုတိုင်းဟာကုသိုလ်ထူတွေပွားနေတာပဲ။ ဒုက္ခသစ္စာပိုင်းခြားရပြီးရပြီဆိုတဲ့အတိုင်းမိမိတို့တဏှာကဖြစ်ပြနေတဲ့ယုံနာတွေကိုရှုပ်ပြီးတော့သိနေတာဒုက္ခသစ္စာတွေသိနေတာပဲအဲဒီဒုက္ခသစ္စာတွေသိအောင်လို့ရှုနေရတာအမနာအစဉ်ပြေးပါတယ်မြင်နိုင်ကြားနိုင်နားနိုင်စသည်တဲ့တွေးထိတဲ့စိတ်ကူးစမ်းကြံနေတဲ့တွာရချောက်ပါကပေါ်လာတဲ့ယုံနာတွေဟာဒုက္ခိုက်တဲ့တွေဖြစ်ပြနေတယ် မရှိတဲ့ပုဂ္ဂိုလ်တွေကတော့အဲ့ဒီဟာတွေအမြဲတမ်းတည်နေတယ်လို့ထင်တာပဲ။ညီရတာပဲကြားရတာရောကိုကြီးရောစိတ်တွေရောအစဉ်သာဝရတည်နေတယ်လို့ထင်နေတာပဲ။အခုရှိနေတာတွေအရင်ကရှိနေတဲ့ယုံနာတွေပဲအရင်ကအတိုင်းတည်နေတာပဲလို့ထင်နေတယ်။မှန်ကားတော့ဒီလိုမဟုတ်ပါဘူး။မရှိလို့မသိတာပဲ။မသိလို့ မမြဲတာတွေမြဲတယ်လို့ထင်နေတယ်ပုဂ္ဂိုလ်သားတွေဟာမဟုတ်ဘဲနဲ့ပုဂ္ဂိုလ်သားတွေဟာလို့ထင်နေတယ်အဲ့ဒါတွေလည်းပဲပုဂ္ဂိုလ်သားတွေဟာဖြစ်ပြီးတော့ကောင်းတဲ့အာယုန်တွေနဲ့ခံစားပြီးတော့နေရတာကောင်းတဲ့ချမ်းသာတဲ့ဒီလိုလည်းထင်ပြီးတော့နေကြတယ်အဲ့ဒီလိုထင်နေတာဟာထင်နေတာဆွဲလာနေတာဥပါဒါခေါ်တယ်အဲ့ဒီလိုဥပါဒါရှိနေတဲ့အတွက်ယခုဘဝလိုပဲနောက်နောက်သောဘဝတွေဖြစ်
ကျွန်တော်ကျင်ရတယ်အဲဒီလိုအခုတွေ့သိနေရတဲ့အာယုံခံစားမှုတွေမျိုးကိုပဲအကောင့်ထင်းပြီးတော့ဒါနှစ်သက်ပြီးတော့နေရတာနှစ်သက်ပြီးတော့နေတဲ့အတွက်ကုသိုလ်ကံအကုသိုလ်ကံတွေကအကျိုးပေးပြီးဘဝတည်တည်ဖြစ်ရတယ်အကုသိုလ်ကံအကျိုးပေးတော့ဘယ်လေးဘုံရောက်ဆင်းရတယ်အကြီးကျယ်ပါပဲကုသိုလ်ကံကအကျိုးပေးတော့လူဘဝနတ်ဘဝတွေရောက် နဘဝဆိုတာမမြင်လို့ထားပါတော့လူဝနတ်ထင်ရှားတာပဲဥဉ္ဇင်တော်ဥယအနာဇင်နာနာယပေဇင်နာတေယကိုဆင်းရဲဆင်းရဲနဲ့လည်းမကြမကြတွေ့ရအဲဒီဆင်းရဲတွေနဲ့တွေ့နေရတယ်အဲဒါဘာကြောင့်တော့ဆိုလို့ရှိရင်မိမိတို့သာနာမှာတကယ်ဖြစ်ပြနေတဲ့ဒုက္ခသစ္စာတရားတွေကိုအမှန်တိုင်းမသိလို့ကိလေသာတွေဖြစ်ပြီးတော့အဲဒီကိလေသာအကြောင်းပြုပြီးတော့ဘဝတည်တည်ဖြစ်နေတာတဲ့ဆင်းရဲတွေခံစားပြီးတော့နေကြတယ် အဲ့ဒီဆင်းရဲနေနေလို့ရှိရင်ဒုက္ခသစ္စာအမှန်တည်းသိရမယ်အခုမြင်နိုင်ကြတဲ့ပေါ်လာတဲ့ညွန့်တာနေရှုလို့ဖြစ်ပြနေတာတကယ်သိလို့ရှိရင်တော့မမြဲဘူးဆိုတာကိုယ်တိုင်သိချာသိတာမမြဲပြီးတော့ချမ်းသာလို့လည်းမထင်နိုင်ဘူးဆင်းရဲပဲဘာမှအကူအညီမရှိဘူးဖြစ်ပြီးပြောက်သွားရှိမှမရှိတော့ပဲအသက်ရှင်နေတဲ့ပုဂ္ဂိုလ်သားတွေလည်းထင်မှဆွဲလန်းကြမရှိဘူးအဲ့ဒါအဲ့ဒီမြင်နိုင်ကြတ
အဲ့ဒီတဏှာလည်းပဲမရှိဘဲနဲ့ကင်းအဲ့ဒါသမုဒယသစ္စာကိုမရမယ်ဆိုတဲ့အတိုင်းသမုဒယသစ္စာကကင်းနေတာပဲသို့တော့ဒီတဏှာကလုံးလုံးကင်းတာလားလုံးလုံးတော့ကင်းတာမဟုတ်ဘူးရှုမိတဲ့အာယုန်လေးနဲ့စပြီးတော့ကင်းတာမရှုမိတဲ့အာယုန်လေးနဲ့မကင်းဘူးမရှုဘဲနေတဲ့ခါကာလမှာဒီနှစ်သက်သာမှုတဏှာတွေဖြစ်အောင်ပါပဲပုရုဇဉ်ပုဂ္ဂိုလ်မပြောနဲ့တော့သောတာပန်တောင်မှနှစ်သက်သာမှုတွေဖြစ်သေးတာသဒ္ဒါကလည်းဖြစ်သေးတာအနာကလည်းပဲဖြစ်တာမျိုးဖြစ်သေးတာပဲရဟနာဖြစ်မှအဲဒီကြမှာကိရိတာတွေအကုန်ကင်းတယ်ဒါပေမဲ့လို့ရှူရရှူတိုင်းလည်းပဲကင်းတာလည်းကင်းနေပါလေအဲဉာဏ်ကြတဲ့ပေါ်လာတဲ့ယုံနာတွေအဖြစ်ဖြစ်ရှူပြီးတော့ဒုက္ခသစ္စာတရားတွေကိုသိတဲ့ဖြင့်နှစ်သက်သာမှုလူချင်းတောင်းတာမှုသမှုရသစ္စာတွေပ
Pajin, Gisa, Pia, Pesu, Aleve, Kina, or Yoda, but the Menega, Toyo, don't talk any of them, Hobo, a man, Bidosian, Madi, Pime, the Nari, Mapipan, and Yingo, and I will pay the little school. Doga is a Paja, Piami, the Muria is a Payami, Nazavia, or the Daku, Yogi Boku, Shurema, they are. Doga is a Aleve, Suma, Bibini, that the Muria is Aleve. ပဲရင်းကိစ္စပြီးနေတာပဲမေဃဒေသမိမိသာနာဖြစ်ပွားစရာမီးတဲ့မေဃဒေသဘာဝိတဝဖြစ်စရာမယ်အဲဒါလည်းရှုတိုင်းမှာတိုင်းမေဃရှင်ပါတရားတွေထိုက်တယ်လို့သာဖြစ်နေတာပဲမေဃရှင်ပါတရားတွေဖြစ်တာမေဃဒေသတွေဒါပွားများနေပြီးသားပဲအဲဒီဝိပဿနာမေဃဒေသတွေပြည့်စုံတဲ့ခါကာလကျတော့အရိယာမဉ္ဇဏ်တွေဖြစ်ပြီးနိဗ္ဗာန်မြတ်ပါပြီလားဝိပဿနာ မဂ္ဂင်ပြည့်စုံရင်အရိယာမဂ္ဂင်ဖြစ်တာပဲသောတာပတ္တိမဂ္ဂင်ရှိသောဖြစ်အဲဒီဖြစ်တဲ့ခါကလာရှုမှတ်နေရင်လည်းယုံနာတဲ့ခါကငြိမ့်တဲ့သဘောတွေတွေ့ရတာကိုယုံနာတဲ့ခါကငြိမ့်ရဘူးအတိလေးကရောက်တာဘာမှသိစရာမရှိဘူးဘာမှဖြစ်ဖြစ်တယ်မရှိတော့ဘူးလို့အဲဒီအနေနဲ့သိပြီးတော့တွေ့ရတယ်အဲဒါကြောင့် ညောရာသစ္စာကိုမျက်မှောက်ပြုပါမည်မျက်မှောက်ပြုစွာကိုယ်တိုင်တွေ့ရမယ်ကိုယ်တိုင်သိချာသိရမယ်ဒါအရိယာမဉ္ဇဏ်နဲ့ပဲသိနိုင်ပါတယ်အဲဝိပဿနာမေဃဒေသာကပြည့်စုံလို့ရှိရင်အရိယာမေဃဒေသာဖြစ်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုပြီးတွေ့တယ်အဲနိဗ္ဗာန်ကိုပထမစပြီးတွေ့ရင်သောတာပတ္တိမေဖို့ရောက်ပြီးတော့သောတာပန်ဖြစ်မယ်လေးပါးကလွတ်မြောက်တယ်အောက်ထစ်ဆုံးမယ်လေးပါးကလွတ်မြော
ဒါကပြည့်အောင်ဒါကပြည့်အောင်ရဟနာပြည့်အောင်အာထုတ်ကိုရလိုပါလေအဲဒီလိုအာထုတ်ကိုရတွေကိုဘုန်းကြီးတို့ကအကျဉ်းချုပ်လဲဟောရတယ်အကျဲလဲဟောရတယ်ဟောစီရောက်တဲ့ခါလဲဒီလိုပဲအတွေ့အကြုံဟောရတယ်အဲဒီလိုဟောတဲ့အတိုင်းအခုဒီမှာဆရာသမားတွေညွှန်ကြားတဲ့အတိုင်းအာထုတ်နေကြတာမေတ္တာဝန္တာကြီးကောင်းပါတယ်ဘုရားဟောတဲ့အတိုင်းဒုက္ခသစ္စာကိုပိုင်းခြားသိတယ်သမုဒယသစ္စာလည်းပဲ ဒီပြည်နဲ့ဆက်ပြီးတော့ပရိသင်္ဂိစ္စပြင်းနေတယ်မေဃဒေသလည်းမိမိဒါနဖြစ်ပွားစဉ်ကိစ္စပြင်းနေတယ်အဲမေဃဒေသဝိပဿနာမေဃဒေသတွေပြည့်စုံတဲ့အခါမှာဝိပဿနာမဲ့ခင်နေရှင်းတာပြည့်စုံတဲ့အခါမှာအရိယာမေဃဒေသတွေဖြစ်ပြီးနိဗ္ဗာန်ကိုမျက်မှောက်တွေ့ရမယ်အဲဒီခါကျတော့နိဗ္ဗာန်ကိုမျက်မှောက်ပြုရမည်ဆိုတဲ့ဘုရားဆုံးမတော်နဲ့အညီတဲ့ပြည့်စုံပြီးတော့သွားတယ်အဲဒီပြည့်စုံ
ောင်လည်းပဲပြည်စုံနေတဲ့ပြည်စုံဆက်လက်ပြီးအထုတော်ကြဖို့ဤသို့အထုတော်သည်ဖြင့်မိမိတို့လိုရှိရသောမညာပူညာဖြင့်နိဗ္ဗာန်ကိုလင်းမြန်စွာဆက်ရောက်၍မြတ်မောက်ပြုနိုင်ကြပါစေ။